ချင်းပြည်နယ်ရေးဆန္ဒပြတာကြောင့်ဖမ်းဆီးထိန်းသိမ်းခံထားရတဲ့ចောင်းသားတွေကိုပြန်လွတ်ပေးဖို့နဲ့တရားစွဲဆိုမှုတွေဆက်လက်မပြုလုပ်ဖို့နိုင်ငံတကာလူ့အခွင့်အရေးအဖွဲ့တွေအပေါင်းဝင်ရပ်ဖက်လူမှုအဖွဲ့ကြီး10ဖွဲ့ကနိုဝင်ဘာ23ရက်နေ့ကအစိုးရကိုတောင်းဆိုလိုက်ပါတယ်။ HRW အပေါင်းဝင်နိုင်ငံတကာလူငင်းချမ်းသာဝင်အဖွဲ့ AI 45 Rise နိုင်ငံရေးအကျဉ်းသားများကွန်ဂျီစောင့်ချောက်ရေးအသင်း AAPP နဲ့အတန်းအဖွဲ့အပေါင်းဝင်အခြားလူ့အခွင့်အရေးအဖွဲ့တွေကတောင်းဆိုလိုက်တာဖြစ်ပါတယ်။တမန်လန်းချောက်စနားထုတ်ဖော်တာကိုကြီးလေးတဲ့ပုံမှန်တွေနဲ့တရားစွဲတာဟာတရားမျှတမှုမရှိဘူးလို့အတန်အဖွဲ့ကမောင်ဆောင်ခွာကပြောပါတယ်ဒီလိုကိစ္စရက်တိတိလေးပေါ်မှာဒီလောက်ပြစ်မှုဒီအများကြီးနောက်တစ်ခုကကြတော့ဒီတရားရုံးပေါင်းစုံကနေပြီးတော့တရားစွဲတဲ့ဟာကလုံးဝဒါတရားမျှတမှုမရှိဘူးလို့ကျွန်တော်တို့ကမြင်တယ်မဖြစ်မနေတရားစွဲမယ်ဆန္တော်မှာပဲငြိမ်းစုစီဥပဒေလောက်နေပဲဆွဲတင်တယ်ပေါ့အခုကကြတော့အဲ့ဒါတွေမဟုတ်ဘဲနဲ့ဒီတခြားသောဒီနိုင်ငံတော်အကြီးညိုပြက်ရှင်မှု905ကာကြီးတို့905ခါခွေးတို့ပြီးရင်နောက်တစ်ခုကတဘာဝဘေးရန်တွေစီမံခန့်ခွဲမှုဆိုင်ရာဥပဒေတို့ဒါမျိုးတွေနဲ့ပဲအတင်းဆွဲကပ်ပြီးတော့ဒါဖိနှိပ်တယ်လို့ကျွန်တော်တို့ကမြင်တယ်တကယ်ကတော့ဒီကျွန်တော်တို့ဒီမိုကရေစီနိုင်ငံကိုသွားမယ်လူ့ခွင့်ရေးအေးကိုအပြည့်အဝလုပ်ဝင်စေဆန္ဒပြောတယ်လူထုရဲ့လွတ်လပ်စွာထုတ်ဖို့ပြောဆိုခွင့်ကိုအစိုးရကမဖြစ်မနေအမှတ်ခံပေးဖို့လိုအပ်ပါတယ်ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်အတွင်းမှာအင်တာနက်ဖွင့်ချီခွင့်ရဲ့ပြန်လည်ဖွင့်ပေးဖို့လဲထုတ်ပြန်ချက်ထဲမှာအစိုးရကိုတောင်းဆိုထားပါသေးတယ်အတန်ဖွဲ့ရဲ့စင်ပစုမှုတွေအရရခိုင်ရေးဆန္ဒပြမှုကြောင့်စုစုပေါင်း62ဦးတရားစွဲဆိုခံရပြီးလက်တလောအမှုရင်ဆိုင်နေရတဲ့သူနဲ့ထောင်ချခံရသူအပါအဝင်22ဦးထိကျန်နေပါသေးတယ်။ရခိုင်ရေးဆန္ဒပြလို့ဖမ်းဆီးခံရတဲ့ကျောင်းသားတွေတင်မကပဲတနိုင်ငံလုံးကနိုင်ငံရေးအကျဉ်းသားတွေကိုမြို့သားပြန်လည်တင့်မယ်ရဖို့ပြန်လွတ်တင့်တယ်လို့နိုင်ငံရေးအကျဉ်းသားဟောင်းဦးထွန်းကြီးကဆိုပါတယ်။အဲဒီတောင်တက်လာမဲ့သမ္မတကြီးအနေနဲ့တစ်ခါတည်းပါလာပါနော်။သူ့ရဲ့လုတ်ပိုင်ခွင့်ပေါ့နော်။သူ့ရဲ့လုတ်ပိုင်ခွင့်ကိုပြပြဝဝနော်အတုံးချပြီးတော့နိုင်ငံရေးအကျဉ်းသားတွေအားလုံးလူငင်းတတာပေးပါတရားရုံးမှာရင်ဆိုင်နေရတဲ့အချုပ်ဟုတ်ပြီနော်ဒီနိုင်ငံရေးအကျဉ်းသားတွေကိုအားလုံးပါစဉ်းစားပေးပြီးတော့မြန်မာနိုင်ငံမှာမရှိဖြစ်ဖြစ်လိုအပ်နေတဲ့ဟုတ်ပြီနော်ငြိမ်းချမ်းရေးအတွေ့အမျိုးသားပြန်လည်တည်မြဲရေးအတွေ့ပြည်ထရေးအနေနဲ့နော်နောက်တစ်ခုကတပ်မတော်အနေနဲ့နေလုံးအနေနဲ့အယသာအစိုးရနဲ့ပူးပေါင်းဆောင်ရွက်ပေးဖို့ဒီနေရာနေပြီးတော့တိုက်တွန်းတောင်းဆိုအကြံပြုချင်ပါတယ်နိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်း AAPP ရဲ့စင်းတွေအရလက်ရှိအချိန်ထိနိုင်ငံတော်ဝန်ရှိအကျဉ်းဆောင်တွေမှာနိုင်ငံရေးအကျဉ်းသား30ကျော်ရှိကထောက်ဝက်ခတ်မှာနိုင်ငံရေးတကြွလှုပ်ရှားသူចောင်းသားတွေဖြစ်ပါတယ်ခင်ဗျာ